ကုလသမဂ္ဂလူ့ခွင့်ရေးကောင်စီဆုံးဖြတ်ချက်ကိုမြန်မာဘက်ကပယ်ချလိုက်ပါတယ်။ကုလလူ့ခွင့်ရေးကောင်စီကထုတ်ပြန်တဲ့မြန်မာရဲ့လူ့ခွင့်ရေးချိုးဖောက်မှုတွေဟာအခြေအမြစ်မရှိတစ်ဖက်သက်ဆွဆွဲချက်တွေဆိုပြီးတော့မြန်မာအာဏာပိုင်တွေကပယ်ချပါတယ်။မြန်မာနိုင်ငံဆိုင်ရာကုလထွင်မှုချုပ်ရဲ့ထူးကိုယ်စားလှယ်ကိုမကြခင်ကခန့်အပ်ခဲ့ရမှာလေ။သူတို့ကိုတရားဝင်ဆက်သွယ်အသိပေးတာမျိုးမရှိကြောင်းမြန်မာနိုင်ငံကြီးဝန်ကြီးဌာနကထုတ်ပြန်ပါတယ်။AFP သတင်းတရက်မှာတော့တိုက်ခန့်တဲ့ဆွေးနွေးညှိနှိုင်းဖို့ကုလသမဂ္ဂနဲ့အာဆီယံဖွဲ့တွေကကြိုးပမ်းနေတဲ့ပုံမှာမြန်မာအာဏာပိုင်တွေကဒေါသတကြီးတုံ့ပြန်ခဲ့တယ်လို့ဖော်ပြပါတယ်မြန်မာအာဏာပိုင်တွေဟာနိုင်ငံတွင်းငင်းချင်းလုပ်ငန်းစဉ်တွေဆက်လုပ်မယ်ဆိုပေမဲ့ NUG နဲ့ PDF တွေကိုတော့အမြင့်ပြတ်ချိန်မုံမယ်လို့ကြိုးမွားထားပါတယ်မြန်မာနိုင်ငံမှာလူ့အခွင့်အရေးချိုးဖောက်မှုတွေရှိတယ်ဆိုပြီးပြီးခဲ့တဲ့အပတ်ကကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှဆွေးနွေးခဲ့ပါတယ်နောက်ပြီးတော့ပြည်တွင်းစစ်မှားလေးချောင်းကိုတိုက်ခိုက်ပြီးတော့တုံးတဲ့အတွက်ကြောင့်မြန်မာကိုလေရင်စီမယောင်းဖို့အတွက်ကုလလူ့ခွင့်ရေးကောင်စီကဆုံးဖြတ်ခဲ့ပါတယ်။လူသားချင်းစာနာထောက်ထားရေးကူညီတွေပေါ်မြန်မာတွေကထိန်းချုပ်ထားတာကြောင့်စစ်ပြေးဒုက္ခတွေ 1.5 သန်းအခြေအနေပုံမဆိုးဝါးစေတယ်လို့ကုလလူ့ခွင့်ရေးကောင်စီကထောက်ပြပါတယ်။ဒါအပြင်မြန်မာအာဏာပိုင်တွေရဲ့ထုတ်ပြန်ချက်မှာစိန်ခေါ်မှုတွေရှိနေပေမဲ့လည်းတည်ငြိမ်ရေးတရားဥပဒေစိုးမိုးရေးတာယာဝါပြောရေးနဲ့ဒီမိုကရေစီထရီကောက်ပွဲကျင်းပနိုင်ရေးအတွက်ဆက်လက်ကြိုးပမ်းနေတယ်လို့ဆိုပါတယ်။လူသားချင်းစာနာထောက်ထားမှုကူညီပေးရေးနဲ့ပတ်သက်ပြီးလူအသူတွေထံအခြေအနေတပြေးညီပေးပို့နိုင်ဖို့ဆောင်ရွက်လျက်ရှိတယ်လို့ဆိုပါတယ်။ကုလထုတ်ပြန်ချက်အချို့မှာတွာလာခွင့်ငင်းပက်ခံရကြောင်းဖော်ပြချက်ဟာအခြေအမြစ်မရှိဘူးလို့ပြန်လည်ပြီးတော့ပြောဆိုထားပါတယ်။ပြီးခဲ့တဲ့3နှစ်တွင်မှာလည်းကုလသမဂ္ဂအဖွဲ့အစည်းတွေနဲ့အစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းများအားနိုင်ငံတော်ခရီးတွာလာခွင့်အကြိမ်တစ်ထောင်ကျော်ခွင့်ပြုထားတယ်လို့ဆိုပါတယ်။အာဆီယံလူသားချင်းစာနာထောက်ထားမှုကူညီပေးညှိနှိုင်းမှုဗဟိုဌာနကုလသမဂ္ဂအဖွဲ့အစည်းနိုင်ငံတကာအဖွဲ့အစည်းအစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းနဲ့အလှူရှင်နိုင်ငံတွေရဲ့တန်ရုံးတွေကိုလည်းမြေပြင်ခြေနေလုံခြုံရေးပုံမူတည်ပြီးခီးသွားရောက်ခွင့်ပြုခဲ့ကြောင်းလည်းအတည်ပြုထားတယ်လို့ထုတ်ပြန်ချက်မှာပါဝင်ပါတယ်